ိုးရင်နှုံနေရမြမမင်းကလေးတွေအလှပအတွက်တနခါကိုဆွဲမြဲစွာအသုံးပြုလာကြပါတယ်။အခုတော့တနခါချိုက်တဲ့သဲတို့လိုမင်းကလေးတွေအတွက်ဘယ်လားထုတ်လိုက်တဲ့ကူရှင်လေးရှိနေပြီဆိုတော့ကူရှင်လေးကိုပုတ်ပုတ်ပြီးလိမ့်လိုက်ရင်မောင်နဲ့တွေ့ဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့။အောင်မြင်ပါပါ။ခံမှန်းကြည့်ရင်အောင်မြင်ပါတယ်။ Entertainment နဲ့ဆိုင်နေဖြစ်စေမဆိုင်နေဖြစ်စေ business ကတော့လောက်ရမှာပဲလေ။အဲ့အတွက်အခုလက်တခြားစီးပွားရေးတွေလည်းအများကြီးရှိပါတယ်။အဲဒါမဲ့ဒီလက်ဖက်ကအခုအစ်စ်ထက်လှုပ်လိုက်တာဆိုတော့ထူးဆန်းတာပေါ့နော်။အဲကောင်းလည်းကောင်းပါတယ်ရွေးချယ်လည်းကောင်းပါတယ်လက်ဖက်ဆိုတာလူတိုင်းလည်းကြိုက်တယ်ပြီးရင်အိမ်တိုင်းလည်းအစားကြတယ်ပြီးရင်အခမ်းအနားပွဲအပြင်းပြေရုပ်ရှင်ကြည့်ခရီးသွားအဲ့လိုအစားအကုန်ဆောင်ထားကြတာဟုတ်ကဲ့လက်ဖက်ကြိုက်တယ်တော့မှာပါဟာကြိုက်တယ်ကြိုက်တယ်လက်ဖက်ကတော့မကြိုက်တဲ့မြန်မာမရှိပါဘူးလောက်တာတော့အကုန်လုံးချင်တာပဲအဲဒါပေမဲ့တချင်းကတော့အားတဲ့အချိန်မှာရေးရတာပေါ့နော်အာရုပ်ရှင်လေးစွတ်စွတ်ပြောတဲ့အငိမ့်နေပြက်လုံးနေဟာတာတွေကြတော့သူကတင်းမောက်နဲ့အာရိုက်တဲ့လူရှိရမယ်ထုတ်ပေးတဲ့လူရှိရမယ်ပွဲရှိရမယ်အာပြီးရင်အတူကမယ်လူတွေရှိရမယ်အဲ့လူတွေရှိဖို့အားဖို့သူတို့အားတဲ့အချိန်နဲ့ပေါင်းပြီးလုပ်ရတာဆိုတော့အချိန်ကိုသူတို့ဦးစားပေးရတယ်အဲ့အတွက်အဲ့ဒါကြီးပြီးလို့အားသွားပြီဆိုတော့မှကျွန်တော်တယောက်တည်းလှုပ်လို့ရတဲ့ဒီဆိုရာရေးတာတွေကပြန်လှုပ်လို့ရတာပါ။ဟုတ်ကဲ့အားကြောင့်ပါ။ဟုတ်ပါလို့ကျွန်တော်ဘိုးပါရင်လည်းပြောပြရမှာ။အဲကျွန်တော်တို့ဟိုပါပေါ့ခုနှစ်တန်းနှစ်ရဲ့ရှစ်တန်းနှစ်ရဲ့အကြောင်းမှာအကဝဲကဝူးတယ်။အဲတုန်းကတော့ဥဇာကနာအငိမ့်တိုက်ပေးတာ။ဥဇာကနာရဲ့တပည့်အရှင်ပါ။ဟုတ်ကဲ့။အဲကျွန်တော်ကတဖက်သေးပဲလှုပ်မဲ့နေတာမဟုတ်ဘူးဗျ။အစိုးရတဲ့ကဟိုအစိုးရတဲ့ကတော့အဲ့လိုတရုတ်ဆောင်ဝါသနာပါတာ။ဒါမဲ့အစိုးရကကျွန်တော်အတန်အလုံးမကောင်းအာဒါပေမဲ့ကျွန်တော်ရေးနိုင်တယ်အာပြီးရင် hip hop ဟိုကြိုက်တာဆိုတော့ hip hop ခေရောက်လာတဲ့အချိန်မှာကျွန်တော်တို့เนี่ยအံဝင်ကြဖြစ်သွား hip hop မှာကသူကအတန်အဲ့လိုဦးစားပြီးမဟုတ်ဘူးသူကအရေးသားနဲ့စိုးပုံဟန်စိုးဟန်ဒီလေယူလေသိန်းအဲ့ဒါပဲအရေးကြီးတော့အဲ့လိုမျိုးဆိုတော့အဲ့ဘိုင်းအကြည့်မယ်ဆိုရင်ကျွန်တော်တို့ကအဲ့လို hip hop ကဟိုတိတ်ပြီးတော့ကျွန်တော်မသိအပြစ်နာစာမရှိတော့အဆင်ပြေတယ်ပေါ့။ဒါပေမဲ့ငကိုတွေကလည်းဟိုဒီ hip hop ကြိုက်တဲ့လူဆိုတော့သွားပြီးတော့အဆင်ပြေသွားတာပေါ့။အဲအဓိကတော့ကျွန်တော်ပြက်လုံးရေတော့မဟုတ်ပါဘူး။ဟိုဒီပြက်လုံးတာဝန်ခံတယောက်ရှိကြတာပေါ့။ဒါပေမဲ့တချို့အဲနည်းနည်းဟာနေတဲ့ဟာလေးအဲတချို့ပါအရင်နေပါတယ်။အဲပြီးရင်နည်းနည်းလေးထက်ထဲလိုက်ရင်ပိုကောင်းသွားမယ့်ဟာတွေအဲ့လောက်ပဲကျွန်တော်ကနှမ်းဖြူစားဖြူရတာ။အဲအဓိကကတော့ကျွန်တော်တို့ရဲ့အဲဒီကောင်ကောင်းမှုကတော့တဘာဝကြဖို့လိုတာပေါ့အဲတကယ်ဟိုတရုပ်ဆောင်နဲ့အတူတူပါပဲဟိုကျွန်တော်တို့ကဟိုဟန်ဆောင်တာနဲ့တရုပ်ဆောင်တာနဲ့ဟိုအဲ့လိုကွာတာပေါ့ဥပမာဟန်ဆောင်နေဆိုတာကတော့ဒါအားလုံးသိတာပဲလေတရုပ်ဆောင်နေဆိုတာကြတော့အဲ့လိုမဟုတ်ဘူးသူကတကယ်ဖြစ်နေတဲ့တဏ္ဍာန်ကိုယူရတာပေါ့နော်အဲ့လိုမျိုးပါအဲ့လိုမျိုးဆိုတဘာဝကြဖို့တော့လိုတော့ဟုတ်ကဲ့အဲ့လိုတော့လွတ်လွတ်လပ်လပ်ပါမရှိပါဘူးကျွန်တော်ကအခုတော့အဲပွဲတပွဲစီစဉ်နေပါတယ်ရှိုးပွဲလေးတပွဲဒါမဲ့လိုပါသေးတယ်ဒီဆောင်းနေမဲ့လောက်တော့လုပ်ဖြစ်မထင်တယ်ရှိုးပွဲလေးစီစဉ်နေဆိုဘယ်လိုရှိုးပွဲလဲအဲ့အဲ့ဒါတော့ကျွန်တော်တီချာတို့မှပဲပြောပြပါမယ်ဟိုဒီတိုင်းပါပဲ underground ရှိုးပွဲပါကောင်းတာတွေလောက်ကြပါလို့တရားများများနာကြပါပြီးရင်လိုက်နာကျင့်သုံးကြပါဟုတ်ကဲ့